ဘက်ပါလို့ကွန်မင်းဘက်ကကျွန်တော်ဆရာဘက်ကနော်ဆယ်သိန်းချီသေးပါရဲ့နော်ဒီဘက်ကဘွားတွေဘက်ကတော့မယူသေးပါဘူးဗျ။ပွဲစပါဗျာ။ပွဲစပါဗျာနော်။ကဲပွဲစပါဗျာနော်။ပွဲစပါဗျာနော်။ကဲဘွားတွေဝေးပါတယ်။ဝမ်းလက်ပါဗျာနော်။ဝမ်းလက်ပါဗျာ။ကွန်မင်းကတော့တီးတာနဲ့ပြောနေရပါဗျာနော်။ကွန်မင်းချောင်းဆရာကတူးလက်ပါဗျာနော်။တူးလက်ပါဗျာ။ဟုတ်ကဲ့ဗျာတော့အရင်ကတည်းကတစ်တစ်ကိုနဲ့ဆုံးတဲ့ဖုန်းနဲ့ပါပါဗျာနော်။စားပါ။အာခါကားလည်းလုပ်ပေးကြတယ်ပြောနေတယ်နော်တဲ့။ဟုတ်ကဲ့ပါလို့နော်။လက်တူပါ။ကျောင်းကြရူးဝဲပြီးပြီလားဗျာနဲ့။ဟုတ်ကဲ့ကျွန်တော်မသိပါဗျာနော်။တူတူကိုကျွန်တော်ပြီးပါဗျာ။ကိုမင်းရေဗျာနော်တရားတော်ပြအောက်ပိုင်းပါလေဟုတ်ပါတယ်ဟုတ်ပါတယ်ရှင်းစမ်းလို့ပြောပါဗျာဟုတ်ကဲ့ပေါ်စင်လေးဖြစ်နေတယ်ဘူးကဲလက်တူးပါဗျာနော်တော်စင်စားပြထုံးမယ်ဗျာနော်လက်တူးပါကျောင်းဆရာတော်စင်1 2ပါတယ်ဝဲပြီးတော့ပါဗျာနော်ကွာတဲ့လို့နိုင်ရရှိပါပါဗျာနော်တယ်ဝဲကတော့1 2 1 quarter ဘက်က3သိန်းယူမယ်တဲ့ဟုတ်ကဲ့အဲ့ဒါရဲတဲ့အောင်ပြောမှရမယ်ဗျာနော်ဟိုဘက်ကကိုမင်းဘက်က10သိန်းဖွင့်မိတာဗျာကျောင်းဆရာ2 1 1ပါပဲဗျာနော်ကိုဟာတက်ကလည်းနော်ချက်ပြအောင်မစော့တတ်ဘူးမစော့တတ်ဘူးနဲ့ကျောင်းဆရာပြောပြပါတယ်စာဝါကြီးကတော့ဟုတ်ကဲ့ဗျာပြောလိုက်ပါမယ်မောက်ပိုင်ဒူးကင်မင်္ဂလာပါဗျာနော်ကိုဟာတက်ကိုမင်းကိုဟာတက်ပဲဒီဘက်မှာစတော့ကင်တော်စင်ကတော့အမားများနေရဗျာနော်ဟုတ်ကဲ့ပါဆာဘာနေကောင်းလာတယ်ဟုတ်ကဲ့ကိုရံကိုရင်နေကောင်းပါကိုကြီးကိုကြီးရောပမာလဲမြန်မာပြည်ထဲမှာပဲလားနိုင်မှာပဲလားဆရာလေးအင်ကြီးလာတယ်တောင်းပေးပါမယ်ဗျာနော်ကိုကြီးကောင်မောင်ကွာတဲ့ကအဆုံးပါဗျာနော်ကကပရှင်ရေးတာမှားနေရပါဘူးဒီမှာကတော့3ကွာမှာအဲ့ဒီတော့3မှတ်ကိုမင်းကတက်မှတ်ပါဗျာနော်ကောင်းပါလေကိုကွာမှာဟောကပရှင်မှားနေလို့ပါဗျာနော်ဒါအဲ့တော့ကျတော့အေးရကြော်နေပါအခုကတော်စင်ပါလာတဲ့တို့ကြောက်မလို့ပါနော်ကိုမင်းရှေ့ကြည့်လားဟိုက်ဝမ်းမှာအဲ့ဒီကိုမယုံတာလားတဲ့အရှင်ကြီးကသူတို့ဘက်မှာရှိနေရတဲ့ကိုသားနဲ့ကိုမင်းနဲ့ခက်ကမှာအဲတန်းကုန်တာမကြောင်တယောက်တော်စင်တော်မှမှာအခု5 1ဖြစ်နေ။ကြောင်းစရာအောက်ပိုင်းတော်စင်ပဲ။ကြပါလေ။စစ်ဝမ်းပါဗျာနော်။စားမခက်ဘူးလားဗျာ။ဟုတ်ကဲ့ခက်ပြီးသွားပါဗျာနော်ကျွန်တော်ကတော့အားပေးနေရတယ်ဟုတ်ကဲ့ကိုကျော်ရင်အားပေးနေပါဗျာနော်ကိုမင်းကရှုံးမှာပဲတဲ့။ကဲ7 1ပါဗျာနော်ကိုသားမကြီးလည်းအကြီးတက်ဆောင်ပြီးပါလားလေအခုဝိတဲ့အင်ကြီးရဲ့ဟာဘယ်သူလဲဗျာနော်ပြေးပြန်ဗျာနော်ကျွန်တော်ကြီးကအင်ကြီးကိုလာယူပါလို့7 1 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 7 1
လားကိုရဲမေးပါလားကိုအတိကိုလားမသိဘူးဗျာနော်ဟုတ်ကဲ့မေးပြပါမယ်တောင်းစီယာကိုမင်းဝေးမေးပါရဲ့မေးပါရဲ့7ဝမ်းပါဟုတ်ပါဗျာ7ဝမ်းပါဟုတ်လို့ပဲ7ဝမ်းပါပဲဗျာနော်โอ้ก้าวไปเลยก้าวไปเลยนะเซฟไปเลยเนาะเซฟไปเลยเค้าจะดูไม่ค่อยเราไปสุดไปแล้วนะเดี๋ยวมาดูเลยอ่ะแล้วก็ดูนะเอาล่ะมาโดนเลยพ่อซ้อยน่ะลงอ่ะโอเคป่ะเซฟวันมาเนาะมาก็တော့โอ้ไม่โอเคมิงลาป่ะကဲအေးရှိသွားပါပြီကိုမင်းကတော့အပြောကြီးလေကြီးစလို့ဖြစ်နေပြီနော်ကျွန်တော်ဆရာကတော့ကျွန်တော်ရောစနာသူမကြမှာကြလို့ငါဘက်ကဆယ်သိန်းဖွင့်ပေးတာလို့ပြောပြီးတော့အခုကျတော့မဆရာဘလို့ရုံလို့သိကြရတော့နေရဒီကိုနေရာကိုဒီလိုမြင်နေတာတဲ့ဟုတ်ကဲ့ပါလို့ဆယ်သိန်းဆိုတာကြည့်သေးလားဗျာတဲ့ဆရာလေးကတော့နမ်းပြီးတော့ဝေးပါပြီ91ကိုရောက်ချော်ရတယ်91ဆိုတာအဆိုးတော့ပါနော်အဲလာပါကြီးကျောင်းဆရာကတော့ကိုမင်းကိုအားတဲ့အောက်ပိုင်းဆိုတော့ခေါင်းနဲ့တက်ရမှာဆားပါတော့လည်းဘာကောင်လဲကွာလေဟာတဲ့ဟေးဝမ်းနိုင်ပါမယ်တော့ကျောင်းဆရာအနူတဲ့နိုင်ဝင်ပါဘယ်ကိုလာယူရမလဲကိုစားပါရည်တဲ့ဘယ်ရလဲမသိဘူးကွာနော်
ကိုမေစိတ်မဆိုးကြီးပဲစော့ပေးပါရယ်ဟုတ်ကဲ့ပါလားနော်တဲ့ပေးရယ်ရယ်ကျေးဇူးတင်ပါရယ်နော် 1/7 1/7 ကြီးမင်္ဂလာပါဗျာနော်ကျွန်တော်လှင့်ရပါနော် 1/7 နေပါဖြစ်နေကျွန်တော်ရဲတော်လှင့်တော့အလောက်တော်မပြေဘူးကဲကိုမေတော်ဤចောင်းစရာပဲចောင်းစရာတော့ရှာထုတ်ပြီးတော့ကိုမင်းကိုပျောက်ပြီးခက်ပြနေရယ်ဗျာနော်ကိုမင်းကောင်းပါ යි ဟေး1/9 ပါဗျာနော် 1/9 ပါဗျာနော်โอเคไลน์แชร์นี่แหละเรารู้ว่าเดี๋ยวเราเอปีดิโอเลยลงไปได้ป่าวเนี่ยเนาะอเตลีไปพี่ฮ่าเลยไปจ้ะป่าวเนาะอริเตเวไปว่าไปเนาะเราไม่มาไม่ไหนมาไม่ไหนกูเมงอ่ะตะเมมซากูมซาล่ะโอเคป่ะกูเนาะซาไปแล้วเนาะกูเมงวีบาเลยมาก็2ไนมาเนาะဟုတ်လားခိုင်းမနိုင်ွားလားအေးပါအေးပါကိုမဲဟာတော့ပါွားတယ်အားရအောက်ပိုင်းပြန်ဆောင်းရမှာတဲ့အားတက်ကိုဆင်းနေမလို့ဟုတ်ကဲ့ပါဗျာနော်အားတက်တို့နိုင်ွားပါဗျာနော်ကိုနော်နှစ်သုံးဘွဲရတော့တဲဘွဲရတော့ကိုအားတက်တို့နိုင်ွားပါလေတော်ဤတော်စင်ရမ်းမားနေတယ်ဗျာနော်ကိုသူရဟုတ်ကဲ့ပါနော်ကျောင်းသာဒီလိုပြောပြီးသားဟုတ်ကဲ့ကျွန်တော်မသိဘူးဗျာနော်အရာတော့လာရောင်းကြီးเนาะကျေးဇူးများကြီးအားပေးရတော့เนาะအဲ့ဒီစားပေးပါကိုမင်းရှိဟာဟေးဟေးဟာဟာဟုတ်ပါပါဟုတ်ကဲ့အားပေးနေပါကိုကြီးเนาะသူတက်ကိုကိုကြီးเนาะအားပေးဟုတ်ကဲ့ online game မင်္ဂလာပါဗျာเนาะသူမွေးပဲပြန်လာတာလားတဲ့ဆရာလေးဟောညီလေးလည်းမသိပါဗျာเนาะကိုမင်းစိတ်ရဆွေးရနေခက်ပြီးရဲ့နှစ်အမတ်ကြီးလာဟိုနမတ်ကအောက်ပါပါဒူးလက်ပါအမကလေကြီးမင်းအိကျပနာကုန်ပြီဒူးလက်ပါအိကျပနာအိကျပနာမပါဘူးပြောရမှာကျွန်တော်ဆရာပြောရမှာခင်ဗျားခုနပြောခင်ဗျားဆရာတဲ့ဟုတ်လားပြောရမှာပဲကျွန်တော်ပြောတော့ခင်ဗျားဆရာလေးလာပါအဆောအနူလို့ပြောတာလေးတော့ရှိသေးလားသဘာရည်တယ်ပြည့်တယ်ဆိုနှစ်တစ်ပြင်မဲ့လားယူစနာကသာသမားလေးပါဟုတ်ကဲ့တရားအောက်ပိုင်းတရားအဆောမျိုးကျွန်တော်ပြေးလာတယ်စားပိတ်ကိုကျွန်တော်ထိုးကိုင်းစလို့ထိုးရပါမယ်ကဲတော်ဤကိုလက်ပါအောက်လေးတွေတိုက်နေတယ်အစတိရဲ့သေးလေးနဲ့အပေးပြီးတော့ငင်းရမျိုးပြေးပြပါဦးခင်ဗျာ။ဟုတ်ကဲ့ပါဗျာနော်။ဟုတ်ကဲ့ကိုဝတ်တင်းနဲ့ပြလာရင်တော့မတွဲပြစ်တော့တော့တွေ့ပါရဲ့ဗျာနော်။အမှတ်ပေးမင်းရဲ့ဥပျောက်ကလေးရောအသေးရောမှာဘယ်လိုတွေ့ရလဲစားပါရေး။ဟုတ်ကဲ့မသိပါဘူးနော်တည်နေရတော့ကျွန်တော်လည်းဒီလိုပဲအစီအမီဆိုတည်နေကြပါလား။ကဲကြောင်းကြီးတော်ကြီးပဲ။เออมาตีนแล้วอย่าล่ะผีไปก่อนเลยโอเคไม่ป่นได้ป่าวล่ะไม่ตีกันเนาะเอ้าล่ะก็ฉันก็เลยไม่ตีได้ป่าวเปียเนาะกูอาเดโกเดชามาไม่ชอบปูเนาะกูเมนโอเคตัวก็เอาล่ะป่ะเนาะคักยายเปียวนี่ดูอีป่ะตออีก้าวเนี่ยเปียเนาะจ้องเสียก็ดูเนเนนานี่แล้วจะมาชื่อลงนี่ไม่ได้ป่าวโอ้เล็บป่ะเนี่ยโอ้เล็บป่ะเปียเนาะไปดอกคิดเห็นผิดว่าจะไปไหนกันครับโอเคกูจ้าโอเคป่ะซะไปยูๆป่ะเปียเนาะเฮ้กูมีโอ้တော်ရင်ဝရှင်းထင်တာတန်းဖို့ပါဗျာနော်အမကတော့လက်ဖို့ပါဗီဒီအတက်လေးပြပြပါခမ်းမန်းကြီးပေါ့ကျွန်တော်လည်းမသိဗျာနော်30အေးတက်30ရောရှိမြဗျာ30 31ပေါ့32အဲ့လောက်ပဲပေါ့ဟုတ်ကဲ့လက်ပြဲမှာပွဲရှိပါဗျာနော်ဘာကြီးတို့မနေ့ပြန်ပါလို့နော်
ဘာကြီးတိုင်းပါလေတပတ်ခါလာလက်ဗရန်နှစ်နဲ့ပါဗျာနော်ကောင်းပါလေကြားပါရဲ့ဗျာနော်ဘွေးလက်ကဟုတ်ကဲ့ဆယ်မှတ်ပါဗျာနော်ဘွေးလေလို့အဲ့ဒါလည်းနေစင်းလာပြီကြားပါရဲ့ဗျာနော်စီးပေါ်မှာဘွေးဘောက်ကြားပါဦးဘောက်ပါပြီဘောက်ဘယ်ဖို့ပါနော်အမကတော့ဖို့ပါဖို့ပါဟုတ်ကဲ့3 3ပါလားဟုတ်ကဲ့ဟုတ်ကဲ့ပါ3 3ဆိုလဲ3 3မဟုတ်ဘူးကြည့်ပါအတင်းဖို့အမျိုးမျိုးကဲဆရာလေးတော်စင်တော်စင်ပဲဆရာလေးနဲ့တော်စင်နဲ့ပြန်နေရမှာနော်ချားတယ်ဘွားတဲ့ကောင်တော်ကောင်းတယ်ဟုတ်တယ်ဘွားဟုတ်ပုတ်ပိုးပါဗျာနော်ကျုံမျိုးတို့ကတော့ဟုတ်ပိုးပါတယ်ဗျာနော်ဆရာလေးကိုကမကိုလေးဆရာလေးခိုင်းရလို့ကျွန်တော်ဖက်လိုက်ရွာလို့ဟာဟာဒီလိုမှတွေ့မြန်မာပြည်ပြန်ရောက်သွားပြီပါဟုတ်ကဲ့ပါမြန်မာပြည်ပါပါနော်ဟိုကတော့ဒါ333ချင်းခွင်းပါလို့နော်တို့ရဲ့ကျွေးကြီးမင်းသားပုံမြောင်းများတို့ကတော့ဒီခွင်းကိုလာရင်တော့ခံပြီးတော့ခတ်ပေးပါဗျာနော်အနည်းဆုံး5,000-5,100အဲ့လိုမျိုးခတ်ပေးနေပါဗျာနော်ဝေးပါလေဟိုဟုတ်ပါဗျာနော်လက်သေးပြီတော့ဆင်ပါဗျာနော်အနာကတော့တော်နေဆုံးဘူးလေကရင်အခုမလေးရှားမှအားပေးနေရတယ်ဟုတ်ကဲ့ပါဗျာနော်ပွဲပြက်သွားပြီရဲ့ဘယ်ပွဲပြက်သွားတာလဲမသိဘူးနော်တစ်ချက်ကောမပြန်ရေးပေးပါနော်ဟဲ့ပါပြောကောင်းပါလေဖိုက်ဟုတ်ပါအမကတော့နော်ဘာကြီးလိမ့်မှာပဲတော့လဲကိုလက်ပန်းကတရင်ဝင်နေနေပါဗျာနော်ကဲចောင်းစရာဝင်လာတဲ့တော်ကြီးပဲဆရာလေးအေးသူစားစင်မသေးဘူးကြာကွေးကောင်းနေကောင်းပါလေတရင်ဝင်နေနေပါနော်ဘာကြီးလိမ့်မှာပဲတော့လဲအနည်းနဲ့ကြောင်းသားဝယ်လာဟုတ်ကဲ့ပါ point 5 ပါဗျာနော်အမကတော့တော့နောက်ပါနေရနော်ဟုတ်ကဲ့ high point ပါဗျာနော်အမကကောမစောဘူးလို့မတော်စစ်ပွိုင်းပါတာတည်းရဒူဘူးခရောက်ပေါ်တယ်ဟုတ်ကဲ့ကျွန်တော်မသိပါဘူးဗျာနော်သူဒူကိုကျွန်တော်လည်းမစုံစမ်းမိပါဘူးဒါလေးလေးစားပါရဲရွှေပောက်ကံမှညီတယ်ဟာကျွန်တော်နောက်တကောင်မှာကိုကြီးခုရွှေပောက်ကံဘယ်နာလဲမသိဘူးနော်ကိုကြီးရှင်းမလေးပါလေလာမကြည့်ဘူးနော်ပွိုင်းစစ်ပါဘာပြောတယောက်တော့မှတ်ပါလေပြည့်လို့နော်ပွိုင်းစစ်ပါနော်ပွိုင်းစစ်ပါနော်ပွိုင်းစစ်ပါကွာကွာတစ်ပြန်မယ်ဗျာနော်ပြန်နေတော့ရှင်းလုံးပြန်ခိုင်းတာပါဒီစောပါပါရနော်ဘိုးဘောရပါပါနေတာပဲဟုတ်ကဲ့ပါနော်ဒီပွဲကကွာတစ်ကနောက်ပွဲမကပ်ပြီးတော့ပါဘူးတိလားမောဝါကြီးရဲ့ကမင်းဘယ်တားချက်လုပ်ပြီးကျွန်တော်ဒီရရတောင်းနေတဲ့ပြည်သူအဖွဲ့ဖွဲ့တိုက်ပါရပါဘူးကျွန်တော်ကဘွေးရရှိနေရပါဘူးခဏဆော့ပြီးတော့နားရအောင်ကွာအဲအားလုံးကိုယ်ကအဖွဲ့တိုက်ပါမြန်မာပါလား